ရှင်ကားတော့လေဒီမှာလေးနည်းနည်း high ဖြစ်မှရအောင်ဒီလားဘုရားအရာကောင်းနေနော်ဟုတ်ကဲ့ဟုတ်ကဲ့လိုက်တယ်အဲဒီနေ့တော့တို့ဒွေးမြောက်ကို Look Magazine ကနေရိုက်ဖို့ပေါ့နော်အဲစီစနာတော့ပေါ့ပေါ့ပေါ့ဒီနေ့ရိုက်ဖြစ်တာတော့ဒီ Look Magazine ကပါပါကာဗာအတွက်ပေါ့နော်ပထမပိုင်းတော့ဟိုဒီဆောင်းလာမဲ့ဆောင်းတွင်အတွက်ပေါ့နော်အမောက်ဖားလေးနေအမောက်ရိုက်ပါတယ်အဲ့ဒါတော့ဟိုအနောက်တိုင်းပုံစံပေါ့နော် dressing ဟိုအမဲပဲပေါ့နော်ဟုတ်လေတခုလေးစိတ်ကျေနပ်တာခိုင်းဆိုအဲ့လိုပေါ့ကဘာမှတယောက်တည်းရိုက်ခဲ့တဲ့နှစ်ကလည်းမနေဘူးရိုက်ခဲ့တဲ့ပုံလေးအများကြီးပေါ့အဲပြည့်တတ်နေတဲ့အမြင်လေးများယူမလားလို့ကိုကိုကိုလည်းစိတ်ထဲမှာဟိုပြည့်တတ်တဲ့ပြည့်စက်မှုအားတစ်ခုပေါ့နော်အားယူဒါပေမဲ့ဒီနေ့မှာပေါ့ကသူ့အစီအစဉ်လေးကဝါဆိုလေးပါပါလာတယ်ဆိုတဲ့အခါကျတော့တူရင်းဆိုတော့အမြင်တစ်ခုစမ်းတာပေါ့နော်အဲ့တခုလေးဟိုနှစ်ယောက်တူရဲတဲ့ feeling လေးတခုကဟိုပျော်ပါရဲရပျော်နေပါသမီးနာမည်ကတော့ဝါသမီးအောင်ဖြစ်ပါတယ်။ဟုတ်ဟာမိမွေးနဲ့အတူရရတော့ဟိုအရင်ကြော်ပါတယ်ဟုတ်အဆင်ပြေပါတယ်အနီးပေါက်တဲ့အကုန်လုံးစလာရရဟိုပြင်နာစင်တော့အကုန်လုံးလုပ်ပြတဲ့အများကိုအဆင်ပြေပါတယ်ဟုတ်ဝါဆိုလေးကိုလည်းဟိုအမနဲ့အတွဲလိုက်လေးပေါ့နော်ဒီရာဒီဒီစီစဉ်ဆိုတော့လေသူ့နာမည်လေးနဲ့ဆိုတော့အဲမိုးရွှဲမှာပွားရွှဲမှာလူလေးရိုက်ကြမယ်ဆိုပြီးတော့မှစီစဉ်လိုက်တာပါအချင်းပပောက်ရဲ့အချင်းနဲ့ငွေစားရပါ။အာသူပြသူကဘယ်ရွယ်ဘယ်ဖြစ်ဖြစ်နော်ဘလို့အလွာဝယ်ဖြစ်ဖြစ်ဝတ်လို့ရတယ်။နောက်ကြာလဲဟိုသူ့ဒီဇိုင်းကလည်းတော်မထွင်းထားတဲ့ဒီဇိုင်းတခြားမှမရှိဘူး။သူကသူ့စီဇန်နဲ့သူထုတ်တာ哦ပထမစီဇန်တစ်ခုပြီးသွားပြီနောက် second စီဇန်လာမယ်။ဒီဆိုင်ဒီနေရာတော့ဘောနော်အမောက်ထုံးစံနိုင်ပေါ့ဟိုမြန်မာဆန္ဒလေးပါတယ်လို့ဟိုတစ်ခက် fusion ပေါ့နော်အယောပုံလေးနဲ့အမောက်လောက်ထားပါတယ်ပြေးတက်ကလည်းလိုက်ဝယ်နိုင်မဲ့ဝစားလေးဖြစ်တဲ့အတွက်ကိုကပြေးဆက်ရတာလေပြေးဆက်မှုတစ်ခုအနေနဲ့လည်းကျင့်တတ်ပါတယ်ဘုံမလို့တူရင်ရက်ရက်ခွင့်ရတယ်ပြေးတက်ကိုနှစ်ယောက်တွေ့ပြီးပြခွင့်ရလိုက်တာအရန်ကျင့်တတ်ပါတယ်မို့ပြေးတက်ယူမို့အရန်ချစ်ပါတယ်အရန်ချစ်တယ်လို့မို့တူမလေးကိုလည်းချစ်ကြပါဦးလေမို့ကပြောချင်ပါတယ်ပြောလို့ပါပဲအဲဆိုရအဖိုးဦးမင်းအောင်ချစ်သူတို့မင်းမွေးကိုချစ်သူတို့ဆိုလည်းချစ်ပေးပါလို့ဟိုတီပေါ့ရဲ့ Fairy Godmother ဒီချိတ်ဝင်းအင်ဂျီလေးတွေကိုလည်းအားပေးကြပါအောင်ပြောချင်ပါရှင်ဟုတ်